အားလုံးပဲမင်္ဂလာပါဗျာဒီနေ့မှာတော့ကျွန်တော်မြန်မာထူးဆန်းကားကုမ္ပဏီကိုအသစ်ထပ်မံရောက်ရှိလာတဲ့ Forland Light Track AJ 469G AEC 2တော်ကားလေးနဲ့မိတ်ဆက်ပေးပါမယ်ဖြစ်ပါတယ်ခင်ဗျာဒီကားရဲ့အားသာချက်တွေပြီးတော့ဘယ်လိုလုပ်ငန်းရှင်တွေတွေအသုံးဝင်လဲဆိုတာကိုပြပြပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်နဲ့အတူဒီဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးဖို့ဖိတ်ခေါ်လိုက်ရပါတယ်ဒီကားဆိုရင်စိုက်ပျိုးရေးလုပ်ငန်းများစပါးတီးနှံတည်ယူပို့ဆောင်ရေးလုပ်ငန်းများစောက်လုပ်ရေးသုံးပစ္စည်းများတည်ယူခြင်းစက်ပစ္စည်းကုန်ပစ္စည်းများပို့ဆောင်ခြင်းဒါအပြင်မြို့ရင်းမြို့ပြင် delivery လုပ်ငန်းများအတွက်အသုံးဝင်စေမယ့်ကားကောင်းလေးတစ်စီးပဲဖြစ်ပါတယ်ဒီကားရဲ့အချက်လက်တွေကိုထပ်ပြီးရှင်းပြပေးချင်ပါတယ်ကားဒီတို့တိုင်းတာအနေနဲ့ကတော့အလျား14ပေ3လက်မှာအနံ5ပေ5လက်မှာအမြင့်6ပေ4လက်မှာရှိပြီးတော့အောက်ဘော်ဒီတိုင်းတာအနေနဲ့ကတော့အလျား9ပေ6အနံ5ပေ2လက်မှာနဲ့အမြင့်1ပေ2လက်မှာပဲရှိမှာပဲဖြစ်ပါတယ်ခင်ဗျာtotal mass ကတော့2090 kg ရှိပြီးတော့ကက်ဝိတ်အနေနဲ့ကတော့1090 kg ဖြစ်ပါတယ်။ engine model အနေနဲ့ကတော့ AJ 469G AEC ပဲဖြစ်ပါတယ်ခင်ဗျာ။ engine power အနေနဲ့ကတော့1249cc 60 kW 92 horsepower ရှိမှာပဲဖြစ်ပါတယ်ခင်ဗျာ။ ဘရိတ်ကတော့ ABS system C brake မျိုးစားပဲဖြစ်ပါတယ်ခင်ဗျာ။ရှေ့နောက်တာယာဆိုင်အနေနဲ့ကတော့ 175R 14AD ရှိပါတယ်ခင်ဗျာ။အဲဆိုရင်ကျွန်တော်နဲ့အတူခေါင်းကန်အတွင်းပိုင်းလေးလိုက်ကြည့်လိုက်ရအောင်CRI အနေနဲ့ကတော့ Power CRI မျိုးစားလေးကိုအသုံးပြုထားတာဖြစ်ပြီးတော့ airbag ကတော့နှလုံးပါရှိမှာပဲဖြစ်ပါတယ်ခင်ဗျာ AC အနေနဲ့ကတော့နောက်ဆုံးထပ် model ကားတွေဖြစ်တဲ့အတွက်အရန်လည်းအေးပါတယ် Gear အနေနဲ့ကတော့ရှင်းကားနောက်တင် Gear မျိုးစားလေးကိုအသုံးပြုထားတာပဲဖြစ်ပါတယ်ခင်ဗျာ Remote key နဲ့မှန်တယ်မှန်ချပြုလုပ်နိုင်တယ်လို့ Power window အနေနဲ့လည်းမှန်တယ်မှန်ချပြုလုပ်နိုင်တာပဲဖြစ်ပါတယ်ခင်ဗျာ Forland Light Track brand new ကားလေးဖြစ်တဲ့အတွက်ဒီဇိုင်းဘက်မှာတည်တော်တာပြောင်းလဲတော့တာကိုတွေ့ရပါတယ်brand new ကားလေးဖြစ်တဲ့အတွက် engine ဆွဲရုံကောင်းပြီးတော့ရေရှည်အသုံးပြုနိုင်မယ့်ကားကောင်းလေးတစ်စီးပဲဖြစ်ပါတယ်။အရှင်လူကြီးမင်းတို့အတွက်ယုံကြည်စိတ်ချရတဲ့လုပ်ငန်းသုံးကားတစ်စီး Forland Light Track AJ 469G AEC ဂျီမင်းတို့အနေနဲ့ယုံကြည်စိတ်ချရတဲ့ကားကောင်းတစ်စီးလိုအပ်နေပြီဆိုရင်အောက်မှာပေးထားတဲ့မြန်မာထူးဆန်း hotline ဖုန်းတွေကိုဆက်သွယ်မေးမြန်းစုံစမ်းနိုင်ပါတယ်ခင်ဗျာ။အဆုံးထိလိုက်ပါကြည့်ရှုပေးတော့တဲ့အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။